မင်္ဂလာပါခင်ဗျာဇွန်လ21ရက်တနင်္လာမနေ့ခင်းအတွက်သတင်းတွေကိုပြောပါမယ်ကျွန်တော်ဝီဖြိုးပါမြန်မာအနာသိန်းစစ်ခေါင်းဆောင်ရုရှားနိုင်ငံမော်စကိုမြို့တော်ကိုနိုင်ငံခြားခီးတောရောက်နေတယ်လို့စစ်တပ်ရဲ့ထိန်းချုပ်မှုကမှရှိနေတဲ့ရုပ်သံဌာနတွေကကြေညာပါတယ်မနေ့ဖြန်ဇွန်လ22ရက်နေ့ကနေ24ရက်အထိ3ရက်တာကျင်းပဖို့စီစဉ်ထားတဲ့နိုင်ငံတကာလုံခြုံရေးဆိုင်ရာမော်စကိုကွန်ဖရင့်ကိုတက်ရောက်မှာဖြစ်တယ်လို့နားလည်ရပါတယ်ရုရှားကာကွယ်ရေးဝန်ကြီးဌာနကကမကထပြုလုပ်တဲ့အဲ့ဒီမော်စကိုနှီးနှောဖလှယ်ပွဲကျင်းပလာခဲ့တာအခုဆိုရင်9ချိန်တိုင်ခဲ့ပြီဖြစ်ပါတယ်။မနေ့ကတော့ကိုဗစ်ကပ်ရောဂါကြောင့်အစည်းအဝေးကိုဖျက်ခဲ့ပါတယ်။ကမ္ဘာကြီးပေါ်လက်ရှိပေါ်ပေါက်နေတဲ့လူငယ်ရေးဆိုင်ရာအရေးကြီးဆုံးပြဿနာရပ်တွေကိုဒီအစည်းအဝေးတွင်မှဆွေးနွေးကြဖို့ရှိတယ်လို့ရုရှားကာကွယ်ရေးဝန်ကြီးဆာဂေးရှွာဂူကပြောထားပါတယ်။ပုံမှန်အဖြစ်တော့ဒီမော်စကိုကွန်ဖရင့်ကိုကာကွယ်ရေးဝန်ကြီးတွေနိုင်ငံတကာအဖွဲ့အစည်းတွေကကိုယ်စားလှယ်တွေအစိုးရမဟုတ်တဲ့လူငယ်ရေးခန္ဓာပိုင်းကျွမ်းကျင်သူပညာရှင်တွေတက်ရောက်လို့ရှိပါတယ်။မြန်မာစစ်ကောင်းဆောင်ရဲ့ဒီခီးစဉ်ဟာအာဏာသိမ်းပြီးနောက်ပိုင်းမြန်မာရေးအာဆီယံဆွေးနွေးပွဲဂျကာတာခီးနောက်ဒုတိယမြောက်နိုင်ငံခြားခီးစဉ်ဖြစ်ပါတယ်။အာဏာသိမ်းစစ်တပ်ကဖမ်းဆီးပြီးပုံမှန်အမျိုးမျိုးတက်ဆွဆွဲထားတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုနောက်တစ်ကြိမ်ရုံးထုတ်ဖို့ချင်းဆူထားတဲ့ရက်ရောက်လာပြီဖြစ်ပါတယ်။ဒီကနေ့ဇွန်လ21ရက်နေ့ရုံးချိန်မှာနိုင်ငံတော်တိုင်ပင်ခံနဲ့အတူအဖမ်းဆီးခံသမ္မတဦးဝင်းမြင့်ကိုလည်းရုံးထုတ်မှာဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ပေါ်ဆွဆွထားတဲ့အမှုတွေကအမှုပုံမှုနဲ့ဦးဝင်းမြင့်ရဲ့အမှုတမှုအတွက်တရားလိုပြတပ်တွေတွေကိုဒီကနေ့နေပြည်တော်ရုံးချိန်မှာစစ်ဆေးမှာဖြစ်တယ်လို့နားလည်ရပါတယ်။ဒေါက်ဆန်းစုကြည်ရဲ့ရှင်းနေဒေါက်မင်းမင်းစိုးကို BBC သတင်းတော့ကိုနန္ဒဆက်သွယ်မေးမြန်းထားပါတယ်။အမေစုကိုဆွဲထားတဲ့တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေ325ရဲ့ပုတ်ကုံတွင်ကုံပုဂံတင်ကုံဥပဒေပုံမှန်ရှိရဲ့တက်တွေ့ရင်ဥပဒေပုံမှန်69ပေါ့နော်အဲ့ဒီတုံးမှုရဲ့နောက်ဟိုဥဝင်းကြီးကိုဆွဲထားတယ်တဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့အဲ့အဲ့လေးမှုကိုတရားလူတွေစစ်ပြီးဝိုင်းဖြစ်တဲ့အတွက်ကြောင့်တရားလူပြတက်တွေကိုစစ်မှာပါရှင်ဟုတ်ကဲ့တက်တွေဘယ်နှစ်လောက်စစ်ဖို့ရှိပါလဲခင်ဗျတမှုကိုသူကတော့ဟိုဟိုပေါ့2ရက်လောက်စီကိုစစ်ဖို့တော့ပြောထားပါတယ်ရှင်ဒီဘက်ကရှိနေအနေနဲ့အပြန်လန်စစ်မေးမှုတွေနဲ့ကိုရှိနိုင်မလားခင်ဗျတရားလိုပြတက်တွေကိုဆက်ရမှာနေရှိရခါကြတော့ပြန်လန်စစ်မေးမှုကတော့တကယ်လို့ပုံမှန်နေသားဆိုရင်တော့အဓိကစစ်မေးခြင်းပြီးလို့ရှိရင်ပြန်လန်စစ်မေးခြင်းစစ်မေးရမှာပါပြန်လန်စစ်မေးခြင်းလည်းပြီးမဲ့လို့တော့ထင်ပါတယ်တခါလည်းနဲ့သူတို့ဒီစက်တိုက်စစ်ဆေးသွားဖြစ်မယ်လို့ထင်ပါတယ်ရှင်ခုပြောတဲ့ပုံမှန်တိုင်းအကုန်လုံးကတောင်ဆန်းစုကြည်ကိုဆွဲဆိုထားတဲ့တဘောဘေးအန္တရာယ်ရဲ့ဦးဝင်းမျိုးဆွဲဆိုထားတဲ့တဘောဘေးအန္တရာယ်နှစ်ခုရဲ့အမေကိုဆွဲထားတဲ့ပုဂ္ဂိုလ်တွင်းကုန်ရှင်းနဲ့ဆက်သွယ်ရေးဥပဒေပုံမှန်ရှိကပုံမှန်အဲ့ဒီအမှုတွေအတွက်ကနေ့တိုင်းတနင်္လာနေ့ကိုချိန်ပါတယ်ရှင်ဖျော်တော်မျိုးအောင်တို့ဟိုတရားလူဦးစိုးစိုးရှေရဆွဲထားတဲ့တောက်ရောက်ဆွဲထားတဲ့အမှုနဲ့တဘောဘေးအန္တရာယ်ဦးထွန်းမြောင်ခါညီမီရဆွဲထားတဲ့အဲ့ဒီအမှုကတော့အင်္ဂါနေ့တိုင်းဆေးရမှာပါရှင်အင်္ဂါနေ့ကျရင်ရောပါအမှုတွေဆေးရဖို့ရှိပါလိမ့်ခင်ဗျအင်္ဂါနေ့ကတော့ဒီတရားလူဦးစိုးစိုးရှေကတရားလူကဦးစိုးစိုးရှေပေါ့နော်ဦးစိုးစိုးရှေကနေပြီးရောမှာအဝင်းမြပါတော့အဝင်းမြရဲ့အမေရဲ့ဒီဒေါက်တာမျိုးအောင်ရဲ့တုံးဦးပေါ်မှာဆွဲဆိုထားတယ်ငါရဲ့ငါခခွေနဲ့ပတ်သက်ပြီးတော့အဲ့ဒီအမှုကိုကျမတို့ကပြန်လည်စစ်မေးရမှာပါရှင်သူတရားလို့စစ်မေးလို့မပြီးသေးဘူးလေအရင်ကနေရဟာအဲနောက်ပြီးတော့ဟိုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့ဘယ်မိကိုဆွဲထားတဲ့တရားလို့ကဦးထွန်းမြောင်ခအုံးကြီးကြီးကဆွဲထားတဲ့တဘာဝဘေးအင်းကလည်းအင်္ဂါနေ့မှာစစ်ရမှာပါရှင်တဘာဝဘေးကအမေကိုဆွဲထားတာနှစ်ခုရှိတယ်လေတင်းလာနေရတမှုစစ်တယ်အင်္ဂါနေ့ကတမှုစစ်ပါတယ်ရှင်အဲ့ဒီတဘာဝဘေးလည်းကျမတို့ကဟိုဟာပေါ့ပြန်လန်စစ်မိတာတွေရှိမှာပါရှင်အင်္ဂါနေ့နှစ်ပြည့်ရမယ်အမှုနှစ်ခုစလုံးကတရားလို့ကိုဟိုပြန်လန်စစ်မိတာတွေရှိမှာပါရှင်မြန်မာနိုင်ငံတွေကစစ်ဘေးရှောင်ပြည်သူတွေစာလုံးမှုတိတ်နေသူတွေထံကယ်ဆယ်ထောက်ပံ့ရေးပစ္စည်းတွေအရောက်ပေးဖို့ခွင့်ပြုဖို့ရိုမန်ကက်သလစ်ကျောင်းတော်ရဲ့ပုပ်ယဟန်မင်းကြီးဖရန်စစ်ကမြန်မာစစ်ကောင်းဆောင်တွေကိုမြစ်တာရက်ခံပန်ကြားလိုက်ပါတယ်ဗတ်တီကန်မြို့တော်စိန့်ပီတာယင်မြန်မာတနင်္ဂနွေနေ့အများပရိသတ်ကိုမြစ်တာပို့ဆုတောင်းပေးရင်းသာမြန်မာရေးကိုပါပုပ်ယဟန်မင်းကြီးထက်သွင်းပြောဆိုခဲ့တာဖြစ်ပါတယ်ဒုက္ခသည်ရေးလူအများသတိပြုမိအောင်ကုလသမဂ္ဂကနေတတ်မှတ်ထားတဲ့ဇွန်လ20ရက်ကမ္ဘာဒုက္ခသည်နေ့မှာပုပ်ဖရန်စစ်ဟာမြန်မာပြည်တွင်းကစစ်ဘေးရှောင်တွေအရေးထက်လောင်းပြောဆိုလာပြန်တာဖြစ်ပါတယ်မြန်မာနိုင်ငံမှာဆရာနာသိမ်းခံခဲ့ရပြီးနောက်ပိုင်းပြည်ပခါတွေအတွင်းအိုးအိမ်စွန့်ခွာထွက်ပြေးနေကြရသူတွေတိုးတက်ပေါ်ပေါက်လာနေပါတယ်ဒုက္ခသည်တွေခိုလုံနေကြတဲ့ဘာသာရေးဆိုင်ရာအဆောက်အုံတွေဖျားကြောင်းတွေပြတ်မှတ်ထားတိုက်ခိုက်ခံရတဲ့ဖြစ်ရပ်တချို့ရှိလာခဲ့တဲ့နောက်ဘုံကြီးကြောင်းတွေပြည်ဝကြောင်းတော်တွေဖျားပထိုးတွေအပေါ်ဝင်ဘာသာရေးနေရာဌာနတွေနဲ့စစ်ရုံနဲ့စာတင်ကြောင်းတွေလိုအများခုခိုးရာနေရာတွေအပေါ်လေးစားကြဖို့လဲပုပ်ယဟန်မင်းကြီးကပြောဆိုပါတယ် Promos a la Nación Unite sul temaInsieme possiamo fare la differenza.
apriamo il nostro cuore rifugiato. Ma nelle nega cattolic bishop ဖုန်းတော်ကြီးတွေ ပြီး ခဲ့တဲ့ သတင်း ပတ်တုန်းက တိုက်တွန်း ခဲ့သလိုပဲ ကျွန်တော်လည်း အတူတကွ ပူးပေါင်း တိုက်တွန်း လိုပါတယ် မြန်မာ ပြည်ထဲမှာ ထောင်ပေါင်း များစွာသော ပြည်သူတွေ အိုးအိမ်တွေ စွန့်ခွာ ထွက်ပြေး နေရတာ သေလူနီးပါး ငတ်မွတ် နေကြရတာတွေ ကို ကဘာကြီးတွေ သိစေချင် ပါတယ် စာနာမှု ထောက်ပံ့ရေး လမ်းကြောင်းတွေ ဖွင့်ပေးဖို့ မြန်မာ ဘီရှော့ များနဲ့ အတူ ကျွန်တော်လည်း တိုက်တွန်း ပါတယ် ဆိုပြီး ပြောသွားတာပါ ခုတော့မြန်မာနိုင်ငံမှာ လက်သလောကြုံတွေ့နေရတဲ့ covid တက်ပြလှိုင်းဒဏ်အကြောင်းကြည့်ရအောင်ပါ ရန်ကုန်မှာဆိုရင် နာမည်ကြီးအစိုးရအကြောင်းတွေဖြစ်တဲ့ ပညာရေးတက္ကသိုလ်လေ့ကျင့်ရင်အကြောင်း TTC နဲ့ တကုံတက္ကသိုလ်အကြောင်းသူအကြောင်းသားတွေအပါအဝင် ခရီး 9 ယောက် covid ကူးစက်ခံရပြီး မြောက်ဥကလာပဝေဘာကြီးစေယုံကိုပြီးခဲ့တဲ့စနေနေ့ကလေးကရောက်လာခဲ့ပါတယ် ဝေဘာကြီးစေယုံကကလေးအထုကုသမားတော်ကြီးဒေါက်တာခင်ခင်ထားကိုမဆန္ဒဝင်ဆက်သွယ်မေးမြန်းထားပါတယ် အခုတော့လို့ဆယ်ကိုတွေ့ပြီးတော့အမဆေးဝင်လောက်လာတာရှစ်နှစ်လောက်ဆေးမယ်ဆယ်နှစ်နာရီတစ်ချက်လောက်ကခလေးပါလေးတယောက်ခလေးလေးတယောက်နော်ညနေစောင်းပေါ့6နာရီလောက်မှမလေးယောက်ကထက်ရောက်တာအဲ့ဒီလေးယောက်ကတော့ TDC ကတော့အင်စင်တာမက်တယ်ပဲခုလောလောဆယ်တော့အဲ့ဒီအမနည်းနည်းစိတ်ဘူးလို့တော့မော်နီတာတော့လုပ်ထားတယ်ချူနည်းနည်းလေးတောင်းစလိုက်တဲ့ဆိုတော့ကွာအတီးအောင်တဲ့ခလေးလေးတယောက်ကတော့သူကဒီကိုရဲကတောင်းဆဲရောင်တက်တယ်ပေါ့နော်တောင်းစလိုက်တဲ့ရှိရဲ့အဲ့ခလေးလေးကတော့အခုလဲရောင်နေတယ်ဆိုတော့အမကနည်းနည်းနားနေဆိုတော့ဆေးကတော့အုပ်လိုက်တာပေါ့ကျန်တဲ့ခလေးလေးတွေကတော့အင်စင်တာမက်တယ်ပါနှာစီးချောင်းဆိုးန
လေးတွေကနေအမေအဖေကူလာဆိုတော့အမေအဖေတွေက negative အနေနဲ့ပါလာတယ်ခလေးတွေကတော့ positive ပေါ့နော်အဲ့လိုလေးတော့ရှိတယ်အဲ့တော့ចောင်းနေရကူတာလားအခုကတော့ဒါခလေး၅ဦးမှာចောင်းမနေတဲ့ခလေးတယောက်ပါတယ်ကွာရှောင်းတဲ့ခလေးတယောက်ကတော့သူဟာသူအဖေရှာကူတာနောက်ခလေးလေးတယောက်ကကြာတော့သူကကြာတော့ဒဂုံတက်ကလို့ပြောတယ်နောက်ခလေးလေးကြာတော့73 14ရွယ်လေးပါသူတို့ကကြာတော့ចောင်းကကူလာတာပေါ့နော် EDC ကခလေး3ယောက်ကတော့ဟုတ်ကလေးတွေလည်းဖြစ်တယ်ဆိုတော့လေဟိုအောက်ဆီဂျင်ပေးရတဲ့အနေအထားတွေပါတွေတော့မရှိဘူးပေါ့နော်မရှိဘူးညီမလုံးဝမရှိဘူးစင်တာမပြသေးဘူးပဲပြောလို့ရတယ်ဘယ်လိုလဲချားတော့ရှားဘူးအမတို့အဲ့ဒါကြောင့်ထုံးစံတိုင်းပဲဆေးရုံမှာပဲဟိုပေါ့နော်သူတို့ isolate လုပ်ထားတယ်ကလေးတွေဖြစ်တဲ့အတွက်ကြောင့်မိဘတွေပါလာတာပေါ့မိဘတွေကတချို့မိဘကတော့အဲ့9ယောက်မှာမိဘ2ဦးလောက်ပဲ positive ဖြစ်တဲ့ကလေးပါတယ်ပေါ့နော်ကျန်တဲ့3ယောက်လောက်ကတော့အမေတွေအဖေတွေက negative ကလေးကိုစောင့်ချောက်ဖို့လိုက်လာတာအခုလက်တလောကမိုးရသည်လေဖြစ်တော့လေသွေးလွန်တုပ်ကွေးတွေကရောဘယ်လိုအခြေအနေရှိသလဲအဲ့ဒါနဲ့ဟိုဘက်ကကိုဗစ်လင်းရောဘယ်လိုကူးစက်မှုရှိနေလဲမှာအဲသွေးလွန်တုပ်ကွေးတွေကလည်းဖြစ်တယ်ပေါ့နော်သွေးလွန်တုပ်ကွေးကလည်းသွေးလွန်တုပ်ကွေးစင်တန်နဲ့ဖြစ်တယ်ကိုဗစ်ကလည်းကိုဗစ်လေးနဲ့အခုတွေ့ရှိရလာပြီဆိုတော့အမတို့အနေနဲ့ကတော့မလွယ်တော့ဘူးပေါ့ညီမရေနှစ်ခုစလုံးကတော့စိတ်ပူစရာအနေထားနှစ်ခုနှစ်မျိုးစလုံးကလည်းကြောက်စရာတွေလေစောင့်ကြည့်နေရတဲ့အနေထားပေါ့သွေးလွန်တုပ်ကွေးတွေကြတော့လေအပြင်ဟို GB တွေမှာလည်းတွေ့ရတယ်ဆေးရုံတွေကလည်းဟိုတချို့လည်း shock တွေနဲ့ရောက်ကြတာပေါ့နော်အဲ့လိုအပြင်ပုဂ္ဂလိကဆေးရုံကြီးတွေမှာလည်းကူကြရတာပေါ့သွေးလွန်တုပ်ကွေးဒီထက်အဖြစ်များတယ်ပရက်ရှာကြိုက်သွေးလမ်းနဲ့လက္ခဏာခေါ်တာပေါ့ shock နဲ့ရောက်လာကြတာရှိတယ်အဲကိုဗစ်ကတော့အခုလောလောဆယ်အမတို့ညီမတို့သိတဲ့အတိုင်း third wave ပြန်စနေပြန်စနေတဲ့ခါကျလူကြီးကလေး over all တော့နည်းနည်းတော့များနေပြီပေါ့နော်ပြန်ဖြစ်နေတာများနေပြီဆိုတော့ covid ကြတော့ကောကလေးတွေအနေနဲ့ဘယ်လိုစပြီးတော့ဖြစ်တာတွေတွေ့လာလဲမိဘအနေနဲ့ဘယ်လိုမျိုးဟိုသတိထားသင့်လဲကလေးတွေဆိုတာမျိုးကတန်းပြီးကလေးရပဲတော့မသူခင်ဗျာဟိုကကူးဆက်ရှာတာမဟုတ်ဘူးလေကလေးတွေစီကိုတန်းရောက်လာတာမဟုတ် second ပေါ့အဲ့လို first contact ပေါ့မဟုတ်သူစီကိုပိုးရှိတဲ့လူနဲ့ထိတွေ့မှလူကြီးတွေဆက်တစ်ဆင့်ကလေးကိုကူးတာဖြစ်တဲ့အတွက်ကြောင့်ကလေးတွေကလေယောဂလက္ခဏာကလူကြီးတွေလိုပဲကြားတာတို့ချောင်းဆိုးတာတို့နဲ့လာထိုင်ပါတယ်ဒါပေမဲ့အမတွေ့ကြုံရအမတို့ဆေးရုံမှာကြာတော့လေတိတ် symptom ကမပြဘူးပြင်းထန်တဲ့အဆင့်တွေတယောက်တောင်းမှအမမတွေ့ဘူးသေးပါဘူးကလေးတွေကတော့ကံကောင်းတယ်ပြောရအောင်တခါရခိုင်ကိုကြည့်ပြန်ရင်လဲမောင်နှောမှာဆိုရင်ဒေတာရင်းကိုဗစ်ပိုးကူးစက်ခံရသူနှစ်ယောက်ကိုမနေ့ကပဲစစ်ဆေးတွေ့ရှိခဲ့တယ်လို့မောင်နှောခင်ရဆေးရုံအုပ်ကြီးဒေါက်တာနုကေတီဆန်ကအတည်ပြုပြောဆိုပါတယ်ကူးစက်ခံရသူနှစ်ယောက်ဟာမောင်နှောခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဝန်ထမ်းတွေဖြစ်ကြပါတယ်။တယောက်ဆိုရင်အရာရှိအဆင့်ဖြစ်တယ်လို့သိရပါတယ်။အဲ့ဒီသူတွေဟာခီးသွွားရာဇဝင်တွေလည်းမရှိဘဲဒေသတွင်းကူးစက်ခံရသူတွေဖြစ်တယ်လို့ဆိုပါတယ်။မောင်နှောကကိုဗစ်အခြေအနေတွေကြောင်းမောင်နှောစီယုံဒေါက်တာနုကေတီဆန်ကို BBC သတင်းတော့ကိုမြင့်မင်းဆက်သွယ်မေးမြန်းထားပါတယ်။ရှားပြီးအနေမရဘူးဆိုတော့ကျမတို့စစ်တဲ့အထက်မှာ positive ထွက်တယ်ပေါ့ပြီးတော့အဲ့ဒါသူနဲ့အတူနေတဲ့တယောက်ကိုပါစစ်တယ်အဲ့တော့နှစ်ယောက်စလုံး positive ထွက်ပါတယ်ရှားတာတော့၄ရက်လောက်ရှိပြီပြောတယ်ကျမကြီးကတော့ကောင်းပါတယ်သူကဒီဖေးဥက္ကဋ္ဌနာကဆိုတာဟုတ်လားကျမဟုတ်ပါတယ်ဒေတာတွေကူးစက်တာဆိုတော့ဒီကျမဒီလက်ရှိမှာရောဒီမောင်တော်ရဲ့အခြေအနေကတော့သို့ရင်ရတဲ့အနေအထားမျိုးရှိလားဘယ်လိုဆက်ပြီးတော့ကူးစက်လာတဲ့အနေအထားမျိုးတွေရှိလားကျမ
aku lalu saja alat itu masih tinggal. Soalnya saya lah sudah kalau zaman dah mahu lama sih, dongan le, alu be. Di tarik kuasa muli sih kita tu. Alor, dulu ayah lor kuaku, tadi kamu kagwe pun dah lupa. Aku kuasa muka le, baru jangan sabi dok sila ya le, sabi ya le malam ni. Iya, kalau di kopi kalau belum jom le, aku mak kuda lah. Ajin kat dia, belum jom le, mahu lama kan aku kat dia, lekor lor sesat gaya sekarang wujud sih kita tu. Alor. Kau ni nak nak mati ada dulu leh sini mah ber, nak nak mati ada dulu ada tiga tiga ber di, tiga lo, oh sini tu mah ber. Kau ni leh di kau ni lah di yoga buat di sini leh tu lo tu lo mati di kau ni lah macam apa belum ni saya sih ada ni. Alah lo cuma lo buat siapa mah ber, alah lo belum jual new kau ni sini lo tiga mah ber. Nah mau doa di ni di sini ber ni alah tu dia tu dah beli nasi juga mah. ตุ๊ซูบ้างบ่บ่อู้นอกซ้องไปได้หาจังเราไปเจอได้ยะติอ่ะต้องหยกแกทีนี้2หยกก็ส่งหายกชิมะต้องหยกก็มีแต่เพียงวันเนี่ยต้องหยกไปแล้วเนี่ยเฮาเฮาโอบากะสะพานน่ะเอาเวลาได้ต้องหยกแกบีบีซีปริตัมเนี่ยครับเนี่ยอะคือโนกซ้องยะตะเรื่องนี้กูบีบีซีบัมมี่.com อินเทอร์เน็ตเว็บไซต์สามเนี่ยนํามาเลยได้ย้ายทุ่มเนี่ยจันเสร็จไปนี่บาเลยบีบีซีเยตะเรื่องนี้กูเฟซบุ๊ก youtube เนี่ยอินสตาแกรมเนี่ยลูโซเชียลมีเดียแพลตฟอร์มမျိုးสงกันนี่แหละยัดชิ่งหน่ายยะบาเลย